အခုမြင်တွေ့နေရတဲ့ဂျုံကတော့အရန်ကိုလှပတဲ့ဂျုံလေးတစ်ဂျုံပေါ့လှပခြင်းရဲ့နောက်ကွယ်မှာဖုတ်ခွေထားတဲ့အရန်ကိုအနေများတဲ့အရာတော်တော်များများလေးရှိနေနိုင်ပါတယ်လှပတဲ့မြင်တွေ့တစ်ခုဒါမှမဟုတ်လှပတဲ့နေရာလေးတစ်ခုလို့ပြောလိုက်တာနဲ့သင်မျက်လုံးထဲမှာတဘာဝပုံပင်လေးတွေစိမ့်ဆူပြီးလှပနေတဲ့သစ်ပင်ကြီးတွေနဲ့ပန်းမြေလေးတွေကိုမြင်အောင်လာမယ်လို့ထင်မိပါတယ်ကျမရဲ့မျက်လုံးထဲမှာတော့တင်းဆက်ပေးနေရင်းနဲ့ပဲမြင်အောင်နေမိပါပြီဒီဗီဒီယိုလေးထဲမှာလှပပြီးအန္တရာယ်များတွေကြုံကြည့်ရတဲ့အကြောင်းကိုမိတ်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ကျွန်းနေအကြောင်းကိုမပြောခင်မှာကျမတို့ရဲ့ YouTube Channel လေးကို Subscribe လုပ်ပြီးဒီကခေါင်းလောက်ပေါ် Icon လေးကိုလည်းထိပ်ထားပေးပါအောင်နော်။ဒီအကြောင်းအရာလေးထဲမှာမြန်မာနိုင်ငံကစိတ်ဝင်စားစရာကောင်းတဲ့ကျွန်းတချွန်းအကြောင်းကိုလည်းပြောပြပေးထားတာကြောင့်အဆုံးထိကြည့်ပေးပါလို့တောင်းဆိုလိုက်ပါရစေ။ခဏနေရင်ဒီဗီဒီယိုလေးကိုပြန်လည်တင်ဆက်ပေးပါမယ်ရှင်။နံပါတ်၁ကာနက်စ်ဂျွန်ကာနက်စ်အရွယ်စားကတင်းခဲ့ပြီးဂျွန်ဧရိယာကလည်းကျင်းပါတယ်ဂျွန်သေးသေးလေးပဲလေတည်သလောက်အန်နီရဲ့အရန်ကိုများပါတယ်ဘာလို့လဲဆိုတော့ဒီဂျွန်မှာတိုက်ဂါစနိတ်ကြောင်းဖွေလူခေါ်တဲ့မွေတွေအများကြီးရှိနေတာကြောင့်ဖြစ်ပါတယ်ကြောင်းမွေတွေကဂျွန်ပေါ်မှာဘလောက်တောင်များလဲဆိုတော့ခြေတလန်းလန်းပြီးလို့နောက်တလန်းလန်းတဲ့အချိန်မှာနောက်ထပ်မွေတွေကောင်ကိုထပ်တွေ့ရနိုင်တဲ့အထိများပါတယ်ကြောင်မွေအကိုက်ခံရရင်စက္ကန့်ပိုင်းတွေလူကိုတည်စီနိုင်လောက်တဲ့အထိတော်တော်အစိမ့်ပြင်းပြီးအန်ရည်လေးများပါတယ်။ဒီကျွန်းပေါ်မှာအရင်ကအချင်းနောင်တစ်ခုရှိခဲ့ပူပါတယ်။လာနေငယ်ကြမှာအချင်းနောင်ကိုအပီးပိတ်ခဲ့ကြပါတယ်။နံပါတ်2စတွန်ဘိုလီကျွန်းဒီကျွန်းကိုလူတချို့တည်ကောင်းတည်ပါလိမ့်မယ်။ဒီကျွန်းကဘာကြောင့်အန်ရည်များတဲ့ကျွန်းတွေထဲမှာပါရတာလဲဆိုတော့ဒီကျွန်းပေါ်မှာပေးချင်းထပြီးပောက်ပွဲမလဲမသိတဲ့မိတော်ကြီးသုံးခုရှိနေတာကြောင့်ပဲဖြစ်ပါတယ်။မိတော်ပောက်ပွဲချင်းတွေကလွန်ခဲ့တဲ့နှစ်ပေါင်း 9,000 ကျော်ကလေးကဖြစ်နေတာပါ။ဒီနေ့ချိန်ထိလည်းပေးချင်းထပောက်ပွဲမလဲဆိုတာခံမှန်းလို့မရကြသေးပါဘူး။လွန်ခဲ့တဲ့2019ခုနှစ်ကလိလာသူတို့ကဒီကျုံကိုတွားရောက်လိလာခဲ့ပြီးဒီနေ့အချိန်ထိပျောက်ဆုံးနေပြီးပြန်ရှာမတွေ့တော့ပါဘူး။နံပါတ်3 The Farallon John ဒီကျွန်းကကယ်လီဖိုးနီးယားနဲ့28မိုင်အကွာမှာကျွန်းကတည်ရှိပါတယ်။ဒီကျွန်းကပားကြောင်ထူဆန်းပြီးကြောက်စရာကောင်းနေရာလေဆိုတော့ကျွန်းရဲ့ပုံစံကကြောက်စရာကောင်းတဲ့သွားကလေးတွေနဲ့တူနေတာကြောင့်ဖြစ်ပါတယ်။ဒါပေမဲ့လူတွေရဲ့သွားပုံစံနဲ့မတူဘဲကျွန်းရဲ့ပုံစံကကြောက်စရာကောင်းတဲ့နမန်းတွေရဲ့သွားပုံစံတွေနဲ့တူနေတာကြောင့်ဒီကျွန်းကိုဒီဗေးတီတေမင်းရဲ့သွားလို့တင်စားခေါ်ဝေါ်ကြပါတယ်။ကျွန်းရဲ့ဘေးပတ်ပတ်လေမှာငမန်းတွေအများကြီးရှိပါတယ်။ဒါကြောင့်လူတွေကဒီကျွန်းပေါ်ကိုမသွားရေးကြပါဘူး။အခုပြောခဲ့တဲ့အချက်တွေကြောင့်ဒီကျွန်းပေါ်မှာရှိနေတဲ့အန္တရာယ်ကပြီးပြီလို့သင်ထင်နေပြီလား။ကျန်ပါသေးတယ်။1990ခုနှစ်မှာသိပ္ပံပညာရှင်တွေကနျူကလ িয়ার ဘုံးအသစ်ကိုဒီထင်ခဲ့ကြပြီးပိုနေတဲ့အန္တရာယ်ရှိတဲ့ရေဒီယိုသတ္တိကြွအညစ်အကြေးတွေကာလန်9000လောက်ကိုဒီကျွန်းအနီးအနားမှာတွေ့ချလိုက်တာကြောင့်ဖြစ်ပါတယ်။ဒါကြောင့်ဒီနေ့အချိန်ထိဒီ VHD ကျွန်းကအစီရီတွေနဲ့ပြည့်နှံ့နေပါတယ်။နံပါတ်4 Dash Man John ဒီကျွန်းရဲ့အန္တရာယ်ရှိပုံနဲ့ထူးဆန်းတဲ့အကြောင်းကိုပြောပြလိုက်ရင်သင်အံ့ဩသွားမှာပဲဖြစ်ပါတယ်။ဒီကျွန်းက United Kingdom နိုင်ငံမှာရှိပြီးလူသေးတွေရဲ့အယူအဆနဲ့ကျွန်းတစ်ကျွန်းလုံးကပြည့်နှက်နေပါတယ်။သူသေးသေးတွေရဲ့လိလာချက်အရတော့ဒီလူသေးအယူတွေကယောဂတစ်ခုကြောင့်အစုလိုက်အပြုံလိုက်တည်ဆုံခဲ့တဲ့ထောင်သားတွေကိုဒီကျွန်းပေါ်မှာမြုပ်နှံခဲ့တာကြောင့်ပဲဖြစ်ပါတယ်။အချိန်ကြာလာတာနဲ့အမျှကျွန်းပေါ်ရောက်ရှိလာတဲ့တဘာဝဘေးအန္တရာယ်တွေကြောင့်ကျွန်းပေါ်မှာရှိတဲ့မြေလွာကရော့ချလာပြီးအယူတွေပေါ်လာရခြင်းပဲဖြစ်ပါတယ်။နံပါတ်5 Knock Central John John ကကြီးလိုက်ရင်တော့အရန်လှပပြီးကြည်လင်နေတဲ့ရေတွေကြောင့်လေကျေစပွဲကျွန်းလေးတစ်ကျွန်းပဲဖြစ်နေပါတယ်။ဒါပေမဲ့ဒီကျွန်းရဲ့အန္တရာယ်ကကျွန်းပေါ်မှာနေထိုင်သူတွေကြောင့်ပဲဖြစ်ပါတယ်။ဘယ်သူမှသူတို့ရဲ့ကျွန်းကိုလာလို့မရပါဘူး။ဒါငါတို့ပိုင်တဲ့ကျွန်းလိုခံယူထားတာကြောင့်ပဲဖြစ်ပါတယ်။အပြင်လူတွေကိုဒီကျွန်းကိုလာဖို့စူးစမ်းလိုက်တိုင်းသူတို့ကမြားတွေနဲ့စတင်ပြီးတော့တိုက်ခိုက်ကြပါတယ်။2006ခုနှစ်မှာငါးဖန်သမားအဖွဲ့တစ်ဖွဲ့ကထွတ်ကျိုးနာကိုချစ်တဲ့ဖို့စူးစမ်းခဲ့ကြပါမယ်။မြားတွေတိုက်ခိုက်တာကြောင့်မအောင်မြင်ခဲ့ပါဘူး။ဒ
ဒီလူတွေကနော့ခ်ဆန်ရှွန်ကျိုးပေါ်မှာနှစ်ပေါင်းများစွာနေထိုင်ခဲ့ကြတဲ့သူတွေပဲဖြစ်ပါတယ်။နံပါတ်6 Rary John မြန်မာခေါ်ဆိုရင်တော့ Ramey John ပါ။ Rary John ကမြန်မာနိုင်ငံရခိုင်ပြည်နယ်မှာရှိတဲ့ John တစ်ခုဖြစ်ပါတယ်။မြန်မာခေါ်ဝေါ်ရတော့ Ramey John ဖြစ်ပါတယ်။ကျွန်းရဲ့အကျယ်ဝန်းက1350ကီလိုမီတာရှိပါတယ်။ဒီကျွန်းမှာထူးခြားမှုပေါင်းများစွာရှိပါတယ်။ဒီကျွန်းကိုမိเจ้าနေရဲ့ကျွန်းလို့လည်းခေါ်လို့ရပါတယ်။နောက်ပြီးဒီကျွန်းကအခုပြောပြပေးခဲ့တဲ့ကျွန်းနေထဲမှာမှကြောက်စရာအကောင်းဆုံးကျွန်းလို့တော့ကျွန်မအနေနဲ့ယူဆမိပါတယ်။ဘာလို့လဲဆိုတော့လူပေါင်းများစွာရဲ့အသက်တွေဆုံးရှုံးခဲ့ရလို့ပဲဖြစ်ပါတယ်။အဲ့ဒီလူတွေကဒုတိယကမ္ဘာစစ်ကဂျပန်တပ်သားတွေပဲဖြစ်ပါတယ်။ဒီကျွန်းကိုဖျက်ပြီးသူတို့နေထိုင်ရာစခန်းအသီးသီးကိုထွက်ခွာဖို့စူးစမ်းခဲ့တဲ့အချိန်မှာမိเจ้าနေရဲ့တိုက်ခိုက်မှုကြောင့်တပ်သားပေါင်း1000ကျော်မှတပ်သား900လောက်ကအသက်ဆုံးရှုံးခဲ့ရပါတယ်။မိเจ้าနေကတပ်သား900ကျော်ကိုအစိမ်းလိုက်စားတော့ပဲတင်ဆက်ပေးလိုက်ပါတယ်။တော်တော်ကြောက်စရာကောင်းပြီးကမ္ဘာမတ်တမ်းများအရာထရိတ်ဆန်နေရဲ့တိုက်ခိုက်မှုကြောင့်အသက်သေဆုံးရတဲ့လူသေဆုံးမှုအများဆုံးနဲ့အန္တရာယ်ရှိဆုံးကျွန်းတစ်ကျွန်းအဖြစ်ဂရင်းနစ်မတ်တမ်းဝင်ခဲ့ပါတယ်။နံပါတ်9ဆာဗာဂျွန်ဆာဗာဂျွန်ကနယ်သာလန်မှာရှိပါတယ်။နယ်သာလန်လို့ပြောလိုက်တာနဲ့လူတွေရဲ့စိတ်ထဲမှာစိတ်ဆိုပြီးတာယာဆိုပြီးရဲ့မျက်ခင်းတွေနဲ့ဖုံးအုပ်ထားတယ်။တုံးထောင်ရင်းမျိုးရှိရင်းတွေကိုမြင်ပြီးကြမှာအမှန်ပါပဲ။ဒါပေမဲ့အရာရာတိုင်းကအကောင်အဆိုးဆိုတာအမြင်ထွန်းထွန်းနေတတ်ကြပါတယ်။ကောင်းတာရှိနေရင်လည်းတစ်ဖက်မှာဆိုးတာတွေလည်းရှိနေမှာပါ။နယ်သာလန်ကဆာဗာဂျွန်ကတင်ထင်ထားသလိုလှပတဲ့ဂျွန်တဂျွန်တော့မဟုတ်ပါဘူး။လွန်ခဲ့တဲ့နှစ်ပေါင်း90အတွင်းကဒီကျွန်းပေါ်မှာမရေမတွက်နိုင်လောက်အောင်မုန်တိုင်းတွေဖြစ်ပေါ်ခဲ့ပါတယ်။ဒီလိုပြင်းထန်တဲ့လေမုန်တိုင်းတွေကြောင့်ဆာဗာကျွန်းရဲ့အနီးတစ်ဝိုက်မှာရှိတဲ့သင်္ဘောပေါင်းများစွာပျက်စီးခဲ့ရပါတယ်။အခုတော့ဒီကျွန်းပေါ်မှာလူ2000ကျော်လောက်နေထိုင်နေပါတယ်။ဒါပေမဲ့ဘေးအချိန်မှာဘလို့ပေါက်ကွဲမလဲမသိနိုင်တဲ့မိထောင်တွေရှိနေတာကြောင့်အန္တရာယ်အများဆုံးကျွန်းတွေထဲမှာဒီကျွန်းကလည်းပါဝင်နေပါတယ်။နံပါတ်8ပေါ်ဗီလီယာကျွန်းဒီကျွန်းကတော့အီတလီနိုင်ငံမှာရှိပါတယ်။ကျွန်းရဲ့အကျယ်ဝန်းကစက်ခွန်အေကားလောက်သာကျယ်ဝန်းပေမယ့်တော်တော်လေးကိုတော့ကြောက်စရာကောင်းပါတယ်။ဘာလို့လဲဆိုတော့ဒီကျွန်းပေါ်မှာလည်းလူအယိုးစုတွေအများကြီးတွေ့နေရလို့ပဲဖြစ်ပါတယ်။လူတွေရဲ့ပြောပြချက်အရလွန်နေတဲ့နှစ်ပေါင်းများစွာကကက်ယောဂါတခုကြောင့်ယောဂါကုသခံရတဲ့လူတွေကိုဒီကျွန်းပေါ်မှာလာထားခဲ့ကြပါတယ်။ဒါပေမဲ့ယောဂါကုသမှုအခြေအနေတွေကိုထိမနိုင်တော့တဲ့အခြေအနေမှာလူနာတွေကိုအရှင်လက်လက်ဒီကျွန်းပေါ်မှာပဲမိရှုခဲ့ကြပါတယ်။ဒီအဖြစ်ပြက်ကြီးပြီးဆုံးသွားတော့လူတွေကဒီကျွန်းကိုတရေတစီကျွန်းလို့အမည်ပေးခဲ့ပါတယ်။1992ခုနှစ်တုန်းကဒီကျွန်းပေါ်မှာဆေးရောဂါအစီအုံတစ်ခုကိုဝင်ခဲ့ကြပါတယ်။လာနေငယ်ကြမှာတော့လူနာတွေဆရာဝန်တွေကတရေတွေကိုမိခဲ့ကြရပြီးဆေးရုံကိုပြန်ပေးခဲ့ကြပါတယ်။ဒီကျွန်းကိုလာရောက်လည်လာသူတွေကိုလည်းတရေ၆ခံရတာတွေကြောင့်ထွက်ပြေးခဲ့ကြရပါတယ်။ဒီလိုမျိုးနာမည်ဆိုးနဲ့ကြော်ကြားမှုတွေရှိနေတာကြောင့်ဒီနေ့အချိန်ထိဒီကျွန်းပေါ်မှာနေထိုင်သူတဦးတယောက်မှမရှိပါဘူး။အခုပြောပြပေးခဲ့တဲ့အန္တရာယ်ရှိတဲ့ကျွန်းတွေထဲမှာတင့်အတွက်လုံးဝမသွားတဲ့ကျွန်းတွေကိုဒီဗီဒီယိုလေးရဲ့အောက်မှာ comment အနေနဲ့ရေးပေးခဲ့ပါအောင်ရှင်။နောက်လေထူးခြား channel ကနေဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးမလဲဆိုတာစောင့်ကြည့်ချင်တယ်ဆိုရင်တော့ကျွန်မတို့ရဲ့ထူးခြား channel လေးကို subscribe လေးလုပ်ထားပေးပါအောင်နော်။အဆုံးထိတည်ရှိပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။